မင်္ဂလာပါရှင်ဇူလိုင်လ18ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဒီကနေ့မနက်ပိုင်းဖန်ယူရရှိထားတဲ့ကျွန်တော်တင်ပုံကြည့်မယ်ဆိုရင်တော့ကပ်ပလီပင်လယ်ပြင်နဲ့ပင်လယ်ပင်လယ်ရောတို့မှာဘုတ်တုံလေးအကောင်းရာနဲ့အလွန်ကောင်းနေပါတယ်။မြမပင်လယ်ပြင်ခန့်မှန်းချက်ကတော့မြမကန်ရန်ရှောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာရံဖန်ရံကမိုးသက်လေပင်တွေကျရောက်ပြီးတော့လှိုင်းကြီးရာနဲ့လှိုင်းအလွန်ကြီးနိုင်ပါတယ်။မိုးသက်လေပင်ကျတဲ့အချိန်မှာရေပြင်းပြင်းလေးရဲ့တနအယုံမိုင်40ရာနဲ့45မိုင်နှုန်းတက်ခတ်နေပါတယ်။တိုင်းမြင့်နေရတော့9ပြည်ရနေ14ပြည်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရသွန်းနိုင်မှုခမှန်ချက်တွေကတော့စကိုင်းတိုင်းအောင်ပိုင်းမကွေးတိုင်းတို့မှာနေရာကွက်ကြနေပြီးတော့စကိုင်းတိုင်းအထက်ပိုင်းမန္တလေးတိုင်းချင်းပြည်နယ်ကယားပြည်နယ်တို့မှာနေရာကျကျဲကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာစစ်စစ်ကျန်းပြည်နယ်နဲ့တန်းတွေမှာနေရာအနှံပြားမိုးထချုံလာနိုင်ပါတယ်။တနင်္သာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တို့မှာဒေသအလိုက်ရှမ်းကုန်းတိုင်းအေရီတိုင်းကချင်ပြည်နယ်ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေ့ပူချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်တွေအနေနဲ့မကွေတိုင်းမှာ38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းအလိုက်မြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်။